လဝိရနိုင်မကြိုက်တယ်မကြိုက်ဘူးမကြိုက်ဘူးငငယ်ကအဲ့လိုမျိုးတကူပြောက်ရဲ့အစုခံရတော့လေအဲ့လိုမျိုးမေတော့ဝတ်ပေးထားရဲ့အစုခံရတော့မပြောက်တော့မယ်ဆိုပြီးတော့မေအစွမ်းထောက်လုပ်ပြီးမေအစွမ်းထောက်ပြောက်တယ်အဲ့လိုမျိုးပုံမကြိုက်တော့မယ်အခုထားလေးတော့ချစ်စရာလေးတင်းကောင်ပေါင်းသမီးရဲ့ထင်လို့ပါသမီးနဲ့မလိုက်ဘူးနော်ပြောက်ဘူးလို့လားလို့ရဟုတ်တော့ကလေးဆိုဘာရမို့ပေါ့လေအဲ့လိုမျိုးလေးဆိုကြတာလေကိုကစူတင်လို့တော့မဟုတ်ပါဘူးမြည်တော့ဒါကြတော့နောက်တစ်ခေါက်ထပ်ပြောင်းမလို့လုံးမလားအဲ့ခါကျတော့ကိုကအမေပါဟဲ့ဆိုပြီးတော့အဲ့လိုမျိုးနည်းနည်းပပလေးစုပေးရပါဒါပေမဲ့ချစ်လို့စုတာပါဘယ်ဘယ်တော့ဖြစ်မှာပါအကလေးတော့မဟုတ်ပါ तू ကမှတ်ထားရကြဟုတ်လို့အဲ့လိုကြောက်တာမဟုတ်ကလေးကခဏခဏအဆူခံရတော့အဆူဒါကြောက်ရင်လည်းဆူခံရမှာပဲဟာအဲ့တော့လုံးဝမပြောဘူးအဲ့ဒါလုံးဝပြောတယ်အဲ့ခါကျတော့ဘယ်တော့ကွာလဲဆိုပရိသတ်တွေကနှုတ်ကြည့်တော့မယ်လေဖောင်းကြီးစားကြည့်တော့မယ်လေအဲ့ခါကျတော့ကို့အသက်တိသွားလိမ့်မယ်လေဘယ်တော့မှမပြောဘူးဒါပေမဲ့အရန်ဟိုအခိုင်လေးတို့တားမိနေရောက်တော့တားမိနေရောက်စိတ်မတိတ်မင်းပုံစံလေးလို့ပရိသတ်များပြောကြတယ်အဲ့လိုခံစားရတယ်ပြီးခင်တရားဘယ်လိုခံစားရလဲဆိုတော့အဲ့လိုရေလို့တော့မဟုတ်ပါဘူးဒါချစ်တဲ့စိတ်နဲ့ကြည့်ပေးလို့ပါသူနဲ့မလင်းကအဲ့လိုတားမိလို့လဲတစ်ခါတလေတော့တားမိပေါ့တစ်ခါလေကြလို့ရှင်တငယ်ချင်းပေါ့တစ်ခါလေကြရင်ညီမပေါ့ตักก็จ้าเอ่ออเมียเนี่ยตะคุตะคุลงมั้ยส่วนยีตัวก็แลมะลิ้นโหต่ายเมินเนี่ยมะลิ้นอ่ะแลตู้โหบ่เนาะอ่ามี่ดิดาลิ้นลงก้าวมะล่ะหัวลิ้นลงก้าวมะล่ะบ่เนาะไอ้คาจ้าแลญีมะเลยผิดตัวอ่ะบ่เนาะสรอกต้ามี่โหลမျိုးยี้เหรอไม่เข้าป่าวงงี้ร้องอ่ะยังจ้าวอ่ะเลยสิดูแล้วชื่อตะเย่มามื้อยังจ้าวอ่ะมื้อเนี่ยโหโหลမျိုးเล้ก้าวผิดเลยนะပါမဆလရှင်တော့မေရပြောဖို့ကောင်းတယ်လို့ကြာစိတ်ဆိုးနေတော့ကြောက်ဖို့ကောင်းတယ်ဘယ်လိုချိန်ဒီမှာကြောက်ဖို့ကောင်းတာစိတ်ဆိုးတဲ့ချိန်အရင်အဲ့လိုစိတ်တက်တဲ့ဒီမှာပါလားအာအခုနေပြောမယ်ဆိုရင်တော့အခုချိန်မှာတော့အမအဲ့လောက်မစူတော့ဘူးငငယ်တုန်းကဆိုရင်တော့စူဖြစ်တယ်ဘာလို့လဲဆိုတော့လေအဲ့လိုကိုမျက်စိချက်ကိုကတယောက်တည်းခင်ကြောင်းသွားတဲ့ခလေးလည်းဖြစ်တဲ့အခါကျတော့ကို့ခလေးကိုအမအရန်လိမ်ပါစေချင်တာလေအာတစ်ခါတစ်ခါကျရင်အေးသူများရေသူများခလေးကိုလာလေလို့ဟာအရန်စော့နေပြုတ်နေအဲ့လိုမျိုးစကားနားမထောင်တဲ့ဟာဆိုကို့ရှိနေမဲ့သူများဟာဘလို့ခလေးလဲပါညာပြောရဲဆိုကို့ခလေးကိုသူများအဲ့လိုပြောခိုင်းရမှာတော့ပါအဲ့အမျိုးအမစိုးရင်ငငယ်တုန်းကစိတ်ပေါ့နော်အဲ့ခါကျတော့ကို့ခလေးကိုလူရှိကြမှာဟိဟဲနဲ့ဟောင်းနေရတာလေအဲ့လိုလူရှိသူရှိအော်နေရမှာဆိုတဲ့အခါကျတော့သူ့ကိုဆိုအမငငယ်တုန်းကဆိုအဲ့လိုမျက်လုံးလောက်နေပဲပြောသူအကုန်သိတယ်အဲ့မဲ့ဆက်စိတ်တာပါလေ။ဆက်စိတ်လို့။အဲ့ငငယ်တော့ပါ။အဲ့ဆိုအဲ့လိုဘယ်လိုပြောမလဲဆိုဆန်ရင်နဲ့နာဖို့ပေါ့နော်။ကိုကလေးကိုကိုချစ်တဲ့ခါကျတော့သူများပြောခံမှာအမနည်းနည်းမှမလို့ချင်ဘူး။အဲ့တော့အဲ့လိုမျိုးဒါပေမဲ့ကြီးသွားတဲ့ခါကျတော့အမလည်းတိလာတယ်။အဲ့ဆိုအခုခေတ်ကလေးကိုအဲ့လိုကြိုက်လို့မရတော့ဘူးလေ။ဆိုတော့အရန်တင်းလွားကြည့်နေပြတ်တက်တယ်။ဆိုတဲ့ခါကျတော့အခုချိန်မှာတော့အမမရောမတင်းမဲ။အာသူဖြစ်ချင်တာလေးတွေနဲ့ကိုဖြစ်ချင်တာခါခါကျရင်သူကိုကတော့အမကလေးပြန်ပြင်ဖြစ်သွားသူ့ကိုကပြန်တိုင်မြင်ရတာအခုဖြစ်သွားပါရဲ့မိရဲ့။